မင်္ဂလာပါခင်ဗျာ AOD ကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြန်မာဒုက္ခသည်အရေးနဲ့အရှိန်မြင့်လာအောင်မဲ့တိုက်ပွဲတွေဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီပြီးခဲ့တဲ့ရက်ပိုင်းမှာပဲဟလာဒီ EU ဥရောပသမဂ္ဂကနေပြီးတော့ဒီအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့အကြံပေးဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးညိုစောပါဝင်၄ဦးနဲ့ကုမ္ပဏီနှစ်ခုကိုဒီဒဏ်ခတ်အရေးယူမှုစီးရင်တွေကိုထည့်လိုက်တာတွေ့ရပါတယ်ဆိုတော့တရားကဘလူးသဘောဆောင်တယ်လဲဆိုတာနဲ့ပတ်သက်ပြီးအရင်ဆုံးစဆွေးနွေးပြပါဟုတ်ကဲ့အနောက်နိုင်ငံအစိုးရတွေကမြန်မာစစ်ကောင်စီကိုကင်တွယ်တဲ့အခါမှာတော့ sanction ပြင်ဒီတက်ပို့ပြီးတော့ကောင်းတဲ့သူတို့မှာ mechanism တို့မို့လက်နက်မရှိဘူးပေါ့ sanction နဲ့ပဲစစ်ကောင်စီမှာအရေးပါတဲ့သူတွေစစ်ကောင်စီကိုထောက်ပံ့နေတဲ့သူတွေခရိုနီစီးပွားရေးသမားတွေကိုပဲဒီလို6လတစ်ခါ3လတစ်ခါဆက်ပြီးတော့ sanction လုပ်ဖို့အစီအစဉ်ရှိတယ်လို့ပြောလို့ရတာပေါ့ဒီတစ်ခေါက်ထူးခြားတာကတော့ဒီတက်ဗိုလ်ချုပ်ကြီးညိုစောပါသွားတယ်ပေါ့နော်ဒီတက်ဗိုလ်ချုပ်ကြီးညိုစောဆိုရင်လည်းမြန်မာနိုင်ငံမှာရှိတဲ့စစ်တပ်ကပိုင်တဲ့ဥပိုင်ကပိုင်တဲ့စီးပွားရေးလုပ်ငန်းတော်တော်များများကိုထိချုပ်ထားတဲ့သူဖြစ်တယ်ဆိုတော့သူကပို့ပြီးတော့အာဏာရလာတာပေါ့ဒါကို sanction စင်းမှာသူ့ထည့်တယ်ဒါအပြင်တခြားနောက်နိုင်ငံရေးဝန်ကြီးအောင်လုပ်ခဲ့တဲ့ဥပမာမောင်လွင်တို့ပါလာလဲကျွန်တော်တွေ့ရတာပေါ့နော်အနောက်နိုင်ငံအနေနဲ့ကတော့မြန်မာစစ်ကောင်စီပေါ်မှာနိုင်ငံရေးရဖိအားပေးတဲ့အခါမှာ sanction ကိုတော့သူတို့ရဲ့အရေးကြီးတဲ့လက်နက်တစ်ခုအနေနဲ့ဆက်ပြီးသုံးဆွဲမယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဟုတ်ကဲ့ဆိုတော့ဒီလက်ရှိမြန်မာနိုင်ငံရဲ့အခြေအနေဟာဟလာဒီအာဏာသိမ်းပြီးတဲ့နောက်မှာစစ်မြေပြင်ကအရင်တော့ထက်စာပြီးပိုပြီးကျယ်ပြန့်လာတဲ့အခြေအနေလို့ပြောရမှာဖြစ်ပါတယ်ဆိုတော့ဒီလိုတိုက်ပွဲတွေစစ်စင်ရေးတွေကြီးမားလာတဲ့နဲ့တပြိုင်တည်းမှာပဲပြည်내နဲ့တိုင်းမှာရှိနေတဲ့ဒီဒေသခံတွေကစစ်ရှောင်တွေအဖြစ်ပို့ပြီးတော့များပြဖြစ်ရှိလာတာကိုကျွန်တော်တွေ့ရတယ်ဒီ UNOCHA ရဲ့ဒီလစောပိုင်းမှာထုတ်ပြန်တဲ့ဒီထုတ်ပြန်ချက်အရဆိုလို့ရှိရင်လက်တလောမှာတင်လာစစ်ရှောင်9သိန်းကျော်လောက်ဖြစ်နေပြီဆိုပြီးတော့ထုတ်ပြန်ထားတာတွေ့ရတယ်ဆိုတော့ဒီအခြေအနေတွေနဲ့ကဒီအရန်အရေးကြီးတဲ့အကြောင်းအရာတစ်ခုတည်းမှာပါတာပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဘလို့ကင်တွယ်ဖြည့်ရှင်းကြမလဲဆိုတာလဲဒီစိတ်ဝင်စားစရာအချက်တစ်ချက်ဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လဲသုံးသပ်ပါအောင်ဟုတ်ကဲ့ကျွန်တော်မြင်တာကတော့အိန္ဒိယနိုင်ငံတွေကမြန်မာပြည်မှာလက်ရှိဖြစ်နေတဲ့တိုက်ပွဲတွေလက်နက်ကိုင်ပြည်ပခါတွေပြည်တွင်းစစ်ပေါ့လို့ပြောမယ်ဆိုရင်တော့အိန္ဒိယနိုင်ငံတွေကမြန်မာပြည်မှာလက်ရှိဖြစ်နေတဲ့ပြည်တွင်းစစ်ပြည်ပခါကိုစိုးရင်တကြီးစောင့်ကြည့်နေတယ်အဲ့ထက်မှခုနကကိုကျော်ခါပြောသားသလိုပဲလောလောဆယ်တိုက်ပွဲတွေကြောင့်ထွက်လာသူမှာ9သိန်းကျော်ရှိတယ်ပြီးတော့အာနာသိန်းနဲ့ချင်းနဲ့စပြီးထွက်လာသူရောနှစ်တန်းကျော်ပြီးလို့ UN ကနေပြောထားတာရှိပါတယ်ဆိုတော့မြန်မာနိုင်ငံရဲ့သုံးပုံနှစ်ပုံမှာနော်မြန်မာနိုင်ငံရဲ့သုံးပုံနှစ်ပုံမှာဟလာ EAO တွေ PDF တွေနဲ့မြန်မာစစ်တပ်အကြားမှာလက်နက်ကိုင်ပဋိပက္ခတွေဆက်ပြီးဖြစ်ပွားနေတာကိုကျွန်တော်တွေ့ရတယ်အဲ့ဒါတွေကြောင့်ပဲအခုထွက်လာကြတဲ့ဒုက္ခသည်တွေရှိတယ်စစ်ပြေးဒုက္ခသည်တွေရှိတယ်ပြည်တွင်းမှာခိုအောင်နေတဲ့သူတွေရှိတယ်မိမိဒေသအတွင်းမှာပဲခိုအောင်နေတဲ့သူတွေရှိတယ်လို့နေဆက်ဒေသတွေကိုထွက်ခွာလာတဲ့သူတွေလည်းရှိတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒါပေမဲ့ဒီသူတွေအတွက်ကိုအကူအညီပေးရေးကိစ္စတွေကတော့အခုချိန်ထိဟလာစိန်ခေါ်မှုတွေအများကြီးရှိတာကျွန်တော်တွေ့ရတယ်အာဆီယံနိုင်ငံတွေကလည်းကူညီမှုကောင်းလာတာရှိတယ်ဒါပေမဲ့အကူအညီပေးရေးကိစ္စတွေမှာတော့အများကြီးကျွန်တော်အခက်အခဲတွေရှိတာကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့ဒါအပြင်အိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းတရုတ်အိန္ဒိယကဒီဒုက္ခသည်အရေးနဲ့ပတ်သက်ပြီးတော့ဟလာလုံခြုံရေးအတွက်နေဆက်လုံခြုံရေးတွေအတွက်ကြိုတင်ပြင်ဆင်နေတာကိုလည်းကျွန်တော်တွေ့ရတာဖြစ်ပါတယ်ဒီစစ်ရှောင်းနေကိစ္စတွေကိုအခုလက်ရှိတာဝန်ရှိတဲ့သူတွေရောမြန်မာစစ်ကောင်စီရောဟာလာမြန်မာစစ်ကောင်စီကိုစန့်ကျင်တော်လှန်နေတဲ့အဖွဲ့အစည်းတွေရောဘလောက်အကူအညီစောင့်ရှောက်ပေးနေတယ်လဲဆိုတာလည်းတကယ်စိန်ခေါ်မှုရှိတယ်အခုအချိန်ထိတော့တို့တွေအကူအညီတွေပြေဝရတယ်လို့ကျွန်တော်တို့မကြားသေးပါဘူးမြေပြင်မှာတော့ဟလာဒီစာဝတ်နေအခက်အခဲတွေအမိုးကမလုံလောက်မှုတွေစေဝါအခက်အခဲတွေကိုအကြီးကျယ်ရင်ဆိုင်နေရတယ်ဆိုတဲ့သတင်းတွေပဲကျွန်တော်ကြားနေရတာပေါ့ဟုတ်ပါတယ်ဆိုတော့ဒီမြန်မာစစ်ရှောင်းတွေအရေးနဲ့ပတ်သက်ပြီးတော့အဓိကစဉ်းစားတဲ့နိုင်ငံထဲမှာထိုင်းနိုင်ငံလည်းပါတယ်ပေါ့။ဘာကြောင့်လဲဆိုတော့ထိုင်းနိုင်ငံနဲ့ဟလာမြန်မာနိုင်ငံဆိုတာလည်းနယ်နိမိတ်ချင်းထိစပ်နေတဲ့အကွာအဝေးကလည်းကျယ်ပြန့်တယ်။နောက်တစ်ခုကဒီနယ်နိမိတ်တွေအားလုံးဟာစစ်ပွဲဖြစ်နေတဲ့နေရာတွေလို့လည်းပြောလို့ရတယ်။ဆိုတော့ဒီကနေပြီးတော့ထိုင်းနိုင်ငံဘက်ကိုယိုဖိတ်လာတဲ့ဒီတိန့်ရှောင်လာခိုလုံလာကြတဲ့
ဒီစစ်ရှောင်းတွေလည်းအများပြားရှိတာပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးတော့အခုကလည်းထိုင်းကလည်းအစိုးရအသစ်ပြောင်းတယ်ဟလာဒီအစိုးရအသစ်လက်ထက်မှာဒီဒုက္ခသည်တွေစစ်ရှောင်းတွေအရေးနဲ့ပတ်သက်ပြီးတော့မူဝါဒအပြောင်းလဲတွေရှိမလားမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတော့မူဝါဒအပြောင်းလဲတွေရှိမလားဒါနဲ့ပတ်သက်ပြီးလဲစိတ်ဝင်စားနေကြတာ哦ဒီအကြောင်းအရာနဲ့ပတ်သက်ပြီးလဲသုံးသပ်ပါအောင်ပေါ့နော်ထိုင်းနဲ့မြန်မာကြားမှာကီလိုမီတာအရဆိုရင်2400ကျော်ကျွန်တော်တို့ share border ရှိပါတယ်ပြီးတော့မကြသေးခင်ကမှပီကင်းမှာထိုင်းနိုင်ငံရဲ့ဝန်ကြီးနဲ့မြန်မာနိုင်ငံရဲ့ဝန်ကြီးနှုတ်တွေ့ဆုံခဲ့တယ်နေဆက်ကိစ္စတွေနေဆက်တင်ကြီးကိစ္စတွေဒုက္ခသည်ကူညီကိစ္စတွေဆွေးနွေးခဲ့တယ်လို့ကျွန်တော်တို့နားလည်ထားပါတယ်ထိုင်းနိုင်ငံရဲ့အစိုးရအသစ်လက်အောက်မှာ NSC လို့ခေါ် National Security Council ပေါ့နော်ဒီမြို့သားလုံခြုံရေးကောင်စီမှာလူကြီးအသစ်ခန့်တယ်အဲ့လူကြီးအနေနဲ့ကလည်းမြန်မာနိုင်ငံမှာဖြစ်နေတဲ့အခြေအနေကိုထိပ်ပိုင်း policy ထိပ်တန်း policy တစ်ခုအနေနဲ့သူတို့သတ်မှတ်ကြောင်းကိုပြောထားတာကျွန်တော်တို့မကြသေးခင်ဘန်ကောက်ပို့စ်သတင်းမှာကျွန်တော်တွေ့ရတယ်အဓိက target ထားတဲ့အဓိကသူတို့အာရုံစိုက်တဲ့နေရာတွေကတော့ကန်ချနာဘူရီရှိမယ်မဲဟွန်ဆောင်ရှိမယ်တက်ဆိုတာတော့ကျွန်တော်တို့ဒီမဲဆော့တခွင်ကိုပြောတာပေါ့နော်ပြီးတော့ renown အဲ့လိုနေဆက်တွေကိုအထူးလေ့လာစောင့်ကြည့်နေတယ်ဆိုပြီးကျွန်တော်သိရတယ်ရေတိုအနေနဲ့ကူညီမဲ့ဒုက္ခသည်စခန်းပေါင်း120ကျော်ကိုထိုင်းမြန်မာနယ်စပ်မှာဖွင့်ဖို့စီစဉ်ထားတယ်ဆိုပြီးတော့ထိုင်းသတင်းစာတွေမှာရေးထားတာကျွန်တော်တွေ့ရတယ်ထိုင်းဘက်ကကြည့်မယ်ဆိုရင်တော့သူ့ရဲ့အဓိကအချက်တွေကတော့ထိုင်းနိုင်ငံနယ်စပ်ဒေသလုံခြုံရေးအခြေအနေထိုင်းနယ်စပ်မှာရှိတဲ့ထိုင်းရဲ့စီးပွားလုပ်ငန်းတွေရင်းနှီးမြှုပ်နှံထားတဲ့အခြေအနေတည်ငြိမ်မှုအခြေအနေတွေပြီးတော့မြန်မာပြည်ပေါ်မှာထိုင်းနိုင်ငံနေနဲ့မိခိုနေရတဲ့စွမ်းအင်လောင်စာစွမ်းအင်ကိစ္စ energy sector energy security လို့ခေါ်ကြပါတယ်အဲ့ဒါနဲ့ပတ်သက်တဲ့အခြေအနေတွေနောက်ပြီးတော့စစ်ဘေးဒုက္ခတွေကူညီကိစ္စတွေပါတာတွေ့ဒီအဓိကအချက်တွေအဲ့အချက်တွေပဲလို့ကျွန်တော်တို့နားလည်ထားတယ်အဲ့တော့နေပြည်တော်နဲ့ဘန်ကောက်နဲ့ပီကင်းမှာဘာတွေဆွေးနွေးခဲ့တယ်လဲဆိုတော့ကျွန်တော်တို့အတိအကျမသိရပါမယ်ထိုင်းဘက်ကတွေးတာကတော့လက်ရှိဖြစ်နေဒုက္ခတွေအခြေအနေအကူအညီပေးကိစ္စတွေမှာတော့နေပြည်တော်ကဒါတွေအားလုံးကိုစီမံခန့်ခွဲနိုင်တဲ့အနေအထားမရှိတော့ဘူးလို့ထိုင်းကသတ်မှတ်ပုံရပါတယ်။ဘာကြောင့်လဲဆိုတော့ဒေတာနယ်မြေဒေတာအတော်များများကိုမြန်မာနိုင်ငံမှာဆိုရင် EAO တွေ PDF တွေကစိုးမိုးထားကြလို့ပဲဖြစ်ပါတယ်။ဆိုတော့ထိုင်းနိုင်ငံအနေနဲ့ဒီလိုအကူအညီပေးကိစ္စတွေကိုလုပ်မယ်ဆိုရင်ကာကွယ်တန်းစီကိစ္စတွေလုပ်မယ်ဆိုရင်တော့နေပြည်တော်တစ်ခုတည်းနဲ့မဟုတ်ဘဲနဲ့ထိုင်းမြန်မာနယ်စပ်မှာရှိတဲ့အဖွဲ့အစည်းတွေနဲ့ခေါင်းဆောင်တွေနဲ့ဆက်သွယ်ဆောင်ရွက်ရမယ်ဆိုတဲ့ policy ဒီ border line မှာရှိနေတဲ့ဟုတ်တယ်အဲ့ဒါကဟုတ်တယ်ဟုတ်ပါတယ်အဲ့တော့အဲ့ဒါကတော့ထိုင်းနိုင်ငံရဲ့ policy အသစ်ပဲလို့ကျွန်တော်ထင်တယ်နောက်ဆုံး assessment လို့ခေါ်တဲ့သူတို့ရဲ့ဒီမြန်မာပြည်နဲ့ပတ်သက်လက်ရှိဖြစ်နေတဲ့အနေအထားကိုသူတို့နောက်ဆုံးပြီး NSC ကပဲ assessment တစ်ခုလုပ်တာပါလဲဆိုတော့မြန်မာစစ်တပ်ကတိုက်ခိုက်မှုတွေပြင်းထန်နေတော့လည်းပဲမြန်မာစစ်တပ်ကမပြိုသွားနိုင်ဘူးဆိုတဲ့အမြင်တစ်ခုတော့ထိုင်း NSC နဲ့ထွက်တယ်လို့ကျွန်တော်တို့ကြားထားရရှိပါတယ်1027စစ်စေးဘက်ချက်လှည့်ခြင်းပါတယ်ဘာလို့လဲဆိုတော့လက်တလောလဲအဲ့အခြေအနေကပြောင်းလဲတချို့ရှိလာတာတွေ့ရလို့လေဆိုတော့ဒီ1027စစ်စေးကြောင့်တက်စကန်ပေါင်း200ကျော်ကြာရှုံးပြီးတော့လာမြို့တွေနဲ့ဒီအရေးပါမဟာဗျူဟာရအရေးပါတဲ့လမ်းကြောင်းတွေထိန်းချုပ်ခံထားရတဲ့နောက်ပိုင်းမှာစစ်ကောင်စီကစစ်ဆက်ဆွေးနွေးကိစ္စတွေအတန်ထွက်လာတာတွေ့ရတယ်ဆိုတော့ဒီအတန်တွေထွက်လာပြီးတဲ့နောက်မှာပဲလာတရုတ်ရဲ့ဂျာဝင်စစ်ဆက်မှုနဲ့မြောက်ပိုင်းမဟာမိတ်၃ဘွဲနဲ့ဒီစစ်ကောင်စီကြားမှာတွေ့ဆုံဆွေးနွေးမှုတွေရှိခဲ့တယ်ဆိုတော့ဒီတွေ့ဆုံဆွေးနွေးမှုကဘာကြောင့်ဖြစ်လာတာလဲဒီတွေ့ဆုံမှုအခြေအနေတွေကနောက်ဆက်တွဲဘယ်လိုတွေရှိလာနိုင်တယ်လဲဒီရပေါ်မှာဘယ်လိုမြင်လဲကောင်းစောအနေနဲ့ကျွန်တော်မြင်တာတော့ဒီစစ်မြေပြင်မှာဟာလာစစ်မြေပြင်မှာအထိနာပြီးတော့လဲလဲကွက်ကွက်ဖြစ်နေတဲ့မြန်မာစစ်တပ်ကကျွန်တော်တို့ပြီးခဲ့တဲ့ဘက်ကဆွေးနွေးခဲ့တယ်လို့ပါပဲတရုတ်ကိုအကူအညီတောင်းပြီးတော့ဒီဆွေးနွေးပွဲကိုဖန်တီးခဲ့ဒီဆွေးနွေးကိုဖန်တီးခဲ့ရတာပေါ့နော်ဒါပေမဲ့အဲ့လိုပြောနေတဲ့အချိန်မှာပဲနှစ်ဖက်စလုံးကဆွေးနွေးစရာမလိုဘူးဆိုတဲ့စကားကိုပြီးခဲ့တဲ့တပတ်နှစ်ပတ်ကပဲပြောခဲ့ကြတာဖြစ်ပါတယ်ဆိုတော့ဒါကိုကြည့်မယ်ဆိုရင်မြန်မာစစ်တပ်ဘက်ကဘလောက်ထိနာနေလဲဒီစစ်ပွဲကိုရက်ချင်နေလဲဆိုတော့ပြတာဖြစ်တယ်နံပါတ်2အချက်ကတော့ဘာကိုပြလဲဆိုရင်ဒီတွဲဆုံဆွေးနွေးမှုဖြစ်တယ်ceasefire ဆိုတဲ့စကားတော့သုံးပါတယ်ဖြစ်တဲ့အခါမှာအဲ့ဖြစ်တဲ့အချိန်မှာပဲစစ်ကောင်စီဘက်ကပဲအရင်ထွက်ပြီးတော့ဒါတွေကဒီဆွေးနွေးပွဲတွေဖြစ်တယ်တရုတ်နိုင်ငံကူညီမှုနဲ့ဆွေးနွေးပွဲတွေဖြစ်တယ်ဟလာစကားပြောနေပြီဆိုတဲ့ဟာကိုထွက်ပြောတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါကိုကြည့်မယ်ဆိုရင်စစ်ကောင်စီဘက်ကဘယ်လောက်ထိဒီဆွေးနွေးပွဲကိုဖြစ်စေခြင်းနေတယ်လဲတစ်ချိန်တည်းမှာပဲသူတို့ဒီကိစ္စနဲ့ပတ်သက်ဘယ်လောက်ဒီမြောက်ပိုင်းမှာရှိတဲ့အဖွဲ့အစည်းတွေကိုသွေးခွဲပြီးတော့သူတို့ဘယ်လိုကစားဖို့အရင်တော့လုပ်ခဲ့တဲ့ view ဟာတွေအတိုင်းပေါ့နော်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်တယ်လို့ကျွန်တော်တို့ထင်တယ်ဆိုတော့
တွဲဆုံပွဲကိုပြောမယ်ဆိုရင်လည်းတကယ်တော့မြောက်ပိုင်း3ဘွဲ့နဲ့စစ်ကောင်စီချမ်းမှာတွဲဆုံပွဲအရင်တော့2ကြိမ်ရှိခဲ့တာကျွန်တော်တွေ့ရတယ်အဲ့2ကြိမ်တုန်းကလည်းခဏတွဲဆုံမှုပဲဖြစ်ပြီးတော့ဘာမှကြီးမားတဲ့ရလဒ်တွေမရခဲ့တာကျွန်တော်တွေ့ရတယ်ဘာမှထူးခြားမှုမရှိဘူးပေါ့နော်အခုတွဲဆုံခဲ့တာလည်းတရုတ်ကဂျားဝင်ကူညီလို့တွဲဆုံခဲ့တာမြောက်ပိုင်း3ဘွဲ့ကိုတရုတ်ကဖိအားပေးပြီးတော့ဟာလားကုမင်းမှာတွေ့ဖို့ဖန်တီးခဲ့လို့ပဲကျွန်တော်နားလည်ထားတာဖြစ်ပါတယ်ဆိုတော့တရုတ်ကဘာဖြစ်လို့ဒီဆွေးနွေးပွဲကိုဖန်တီးရတာလဲပေါ့ဥမာမြန်မာပြည်သူတွေရဲ့အတန်တွေဆိုရင်ကျွန်တော်တို့လူမှုကွန်ရက်ပေါ်မှာတင်အများကြီးတွေ့နိုင်တဲ့အခြေအနေရှိတယ်။ဘာကြောင့်လဲဆိုတော့ဒီအခြေအနေကတွဲဆုံဆွေးနွေးလုပ်ရမယ့်အခြေအနေမဟုတ်ဘူး။စစ်တပ်ကိုအရင်ဖြိုရမယ်အတိုင်းအတာတစ်ခုထိရောက်အောင်ဖြိုရမယ်ပေါ့နော်။ဒီသူအထိနာနေတဲ့အချိန်မှာဆွေးနွေးရမယ့်အခြေအနေတွေမရောက်သေးဘူးဆိုတော့အတန်တွေကျွန်တော်တို့အများကြီးကြားရတယ်ပေါ့။ဆိုတော့ဘာဖြစ်လို့အလောတကြီးဒီအခြေအနေဒီလိုစီစဉ်ရတဲ့အခြေအနေရောက်လာတာလဲပေါ့။တရုတ်ကဘာကြောင့်ဒီလိုစီစဉ်တယ်လဲပေါ့ကျွန်တော်တင်တဲ့တရုတ်ကိုကျွန်တော်ရှင်းရှင်းလင်းလင်းမြင်ဖို့လိုတာကတော့တရုတ်ကသူ့ရဲ့အကျိုးစီးပွားကိစ္စနဲ့နယ်စပ်ဒေသတည်ငြိမ်ရေးကိစ္စပဲလို့ကျွန်တော်ထင်ပါတယ်နောက်တစ်ခုကတော့ထိုင်းနဲ့တူနိုင်တဲ့အိန္ဒိယနဲ့တူနိုင်တဲ့ assessment ကတော့ဘာလဲဆိုတော့မြန်မာနိုင်ငံမှာစစ်တပ်ကပဲဆက်ပြီးတော့အာဏာယူထားအောင်မှာဖြစ်တယ်ဒီစစ်တပ်ကအပြင်ကမီဒီယာတွေရေးနေတယ်လို့စစ်တပ်ကပြိုသွားမှာမဟုတ်ဘူးတကယ်လို့စစ်တပ်ပြိုသွားပြီဆိုရင်လည်းမြန်မာပြည်မှာတကယ်ပြည်တွင်းစစ်အကြီးဖြစ်နိုင်တယ်ပြိုခဲ့ပြီဆိုရင်လည်းအခုလက်နက်ကင်တိုက်နေတဲ့ EAO လို့ဖွဲ့တွေ EAO ဖွဲ့တွေဟာလာတော်လိုင်းအုပ်စုတွေအနေနဲ့တိုင်းပြည်ကိုထိနိုင်မှာမဟုတ်ဘူးဆိုတဲ့အမြင်ကလည်းအဲ့ဒီ assessment ကလည်းထိုင်းရောတရုတ်ကိုအိန္ဒိယရောရှိရလို့ကျွန်တော်တို့ထင်ပါတယ်1027စစ်စင်ရေးအကြောင်းအထူးကအကြဆုံးများလာတဲ့စစ်တပ်ဟာဒီတရုတ်ကိုကပ်ပြီးတော့ဒီမြောက်ပိုင်းမှာမိတ်ဖွဲ့တွေစပွဲပိုင်းမှာရောက်လာလားဒီတောင်းဆိုခဲ့တယ်ဒီအခြေအနေတွေကြောင့်တရုတ်ကစီစဉ်ပေးတယ်ရောက်လာတယ်ဆိုပြီးတော့လည်းသုံးသက်ချက်တွေရှိတာပေါ့လေဆိုတော့ဒီလိုတွဲဆုံမှုကနေပြီးတော့မှဒီတရုတ်ရဲ့ဖိအားပေးမှုတွေအကြောင်းရောပေါ့လေဒီမြောက်ပိုင်းမဟာမိတ်စစ်စင်ရေးအခြေအနေက1027စစ်စင်ရေးအခြေအနေကအရှိန်လျော့သွားမလားနောက်ကိုပြန်ဆင်းသွားမလားဆိုတော့ဆိုရင်တန်နေကျွန်တော်တို့အများကြီးကြားရတယ်ဒီတွဲဆုံဆွေးနွေးသတင်းတွေထွက်လာတဲ့အချိန်မှာပေါ့ဒါပေမဲ့တိုက်ပွဲတွေအမြင်မှာဆက်ဖြစ်နေလို့မယ်လေဆိုတော့သူတို့စိုးရိမ်နေကြသလိုပဲအခြေအနေတွေကရော့ကျသွားမလားပေါ့ဘယ်လိုသုံးသပ်မိလဲကျွန်တော်မြင်တော့တိုက်ပွဲဆိုတော့တိုက်ပွဲတွေကတော့အခုတိုက်ပွဲရပောင်း50ကျော်သွားပြီလေနော်ဆိုတော့တိုက်ပွဲရှိတဲ့နေ့ရှိတယ်တိုက်ပွဲရက်တဲ့နေ့ရှိတယ်သူကဒီလိုပဲသွားမယ်လို့ကျွန်တော်တော့ထင်တယ်ဒီတိုက်ပွဲတွေအကုန်လုံးကဘယ်လောက်ထိရှေ့ကြမယ်ဆိုတော့လည်းကျွန်တော်တို့မသိနိုင်ဘူးဒီတိုက်ပွဲတွေကအပိသက်စစ်ပွဲတစ်ခုမဟုတ်ဘဲနဲ့အပိသက်စစ်ပွဲတစ်ခုမဟုတ်ဘဲနဲ့ကြာနိုင်တဲ့စစ်ပွဲလို့သုံးသက်သူတွေလည်းအခုရှိလာတာကျွန်တော်တို့တွေ့ရတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့နားလည်ဖို့ကဘာလဲဆိုတော့မြန်မာစစ်တပ်ကမြောက်ပိုင်းတစ်ခွင်မှာအရင်တော့သူလုတ်ခဲ့တဲ့သူနေခဲ့တဲ့ဘုံနေမြဲကြားနေမြဲအနေအထားကိုကြော်သွားပြီမြန်မာနိုင်ငံရဲ့အခြေအနေကလည်းဘုံနေမြဲကြားနေမြဲအဆင့်ကိုကြော်သွားတဲ့အဆင့်ကိုကျွန်တော်တို့သုံးသပ်တယ်။ဘာကြောင့်လဲဆိုတော့ဒါ2020ခုအင်အားကြီးမှုပြတယ်လို့ကျွန်တော်ထင်တယ်လေ။အဲကြောင့်စစ်တပ်ရဲ့အုပ်ချုပ်နိုင်မှုအနေအထားစစ်တပ်ရဲ့ထိန်းချုပ်နိုင်မှုအနေအထားအုပ်ချုပ်ရေးတရားစီရင်အကုန်လုံးပေါ့နော်။အနေအထားတွေကပို့ပြီးတော့ကျုံသွားတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒါကိုလည်းလေ့လာသူတွေအများစုကသိကြတာကျွန်တော်တွေ့ရမှာ။အများစုကသိရတယ်ပေါ့နော်။တကယ်တော့ပြန်လေ့လာကြည့်မယ်ဆိုရင်တော့2020စစ်စင်ရေးဟာမြန်မာနိုင်ငံရဲ့ချိန်ခွင်ရှာကိုလည်းအပြောင်းလဲဖြစ်စေတယ်လို့ကျွန်တော်မြင်တယ်စစ်တပ်ဟာအများထင်ထားသလိုအင်အားတောင့်တင်းတဲ့စစ်တပ်တစ်ခုမဟုတ်ဘူးဆိုတာကိုလည်းကျွန်တော်မျက်နှာဖုံးလှန်ပြတဲ့အစစ်စင်တစ်ခုလို့ကျွန်တော်မြင်တယ်နံပါတ်3အနေနဲ့တော့ဒီ PDF အဖွဲ့တွေနဲ့ဗမာ PDF အဖွဲ့တွေနဲ့ဒီညီနောင်3ဘွဲ့အကြားမှာပေါ့တခြားညီနောင်3ဘွဲ့အပြင်တခြား EAO တွေမြောက်ပိုင်းမှာရှိ EAO တွေကြားထဲမှာလည်းဟလာနိုင်ငံရေးရရောအကျိုးစီးပွားရရောဘုံချက်တူတဲ့စုံမက်တစ်ခုရှိတယ်အပြန်လည်ထောက်ခံမှုရှိတယ်ဆိုတာလည်းကျွန်တော်တို့တွေ့ရတာဖြစ်တယ်။ထူးခြားတာပါလဲဆိုတော့ဒီ2020ခုစစ်စင်ရေးကိုဗမာလူထုကထောက်ခံတာကိုကျွန်တော်တို့တွေ့ရတယ်။2015မှာလုပ်ခဲ့တဲ့ကိုကန့်စစ်ပွဲကိုဗမာလူထုကစိတ်ဝင်စားတာကိုကျွန်တော်တို့တွေ့ရတယ်။ဟုတ်တယ်မလား။အဲ့တော့ဒီအချိန်ပထမဆုံးအချိန်အနေနဲ့ဒီမြောက်ပိုင်းအဖွဲ့3ဘွဲ့အနေနဲ့ဒီပြည်မမှာရှိတဲ့သူအများစုရဲ့political support လို့ခေါ်တဲ့နိုင်ငံရေးထောက်ခံမှုဒါပထမဆုံးချိန်ရတာဖြစ်တယ်အဲ့တော့အဲ့ဒါထူးခြားတယ်ဒါကြောင့်လည်းကျွန်တော်ထင်တယ်ဒီတရုတ်ကစီမံတဲ့စကားပြောပွဲကိုတက်ပြီးတဲ့အချိန်မှာအဲ့စကားပြောပွဲကကျွန်တော်သိလားဘာမှမကြောက်ဘူးဟုတ်တယ်မိနစ်30ပြင်ပို့မကြောက်ဘူးမိနစ်30အောက်ပဲရှိတယ်ဆိုတော့အဲ့ဒီဟာကိုပြောပြီးနောက်ပိုင်းမှာဒီညီတော်3ဘွဲ့အနေနဲ့ statement တစ်ခုထွက်တာကိုကျွန်တော်တွေ့ရတယ်အဲ့ statement မှာဆိုရင်လည်းစစ်ကောင်စီရဲ့ဖိနှိပ်မှုတံကိုဟာလာမျိုးဆက်တစ်ခုပြီးတစ်ခုခံစားခဲ့ရတဲ့မြန်မာလူထုတရက်လုံးမျောလင့်နေတဲ့
နိုင်ငံရေးရည်မှန်းချက်ဒီကိုမိမိတို့အနေနဲ့ဘယ်တော့အခါမှနေလူရှုသွားမှာမဟုတ်ဘူးဆိုပြီးတော့ညီနောင်သုံးမျိုးကထွက်ပြီးအတိပေးတာကိုကျွန်တော်တွေ့ရတယ်။ဒါအောင်ကြည့်မယ်ဆိုရင်တော့အရင်တော့လုပ်ခဲ့တဲ့စစ်စင်ရေးနဲ့မတူဘူးဒါထူးခြားမှုရှိတယ်။ဟလာတိုးတဲ့ပုံပါဝါကြီးတဲ့သူကလာပြီးညှိပေးအောင်မှဒီစစ်ပွဲတွေကမြေပြင်မှာတော့ရက်တော့မှမဟုတ်ဘူးလို့ကျွန်တော်သုံးသပ်လို့ရပါတယ်။ဟုတ်ကဲ့ကွန်ဆာကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ကိုကျော်က